MS Story ကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနေ့မှာတော့ကျွန်တော်တို့ရဲ့ MS Story Channel ကနေပြီးတော့မှစာရေးသူမောင်တက်တနာစင်ဖြူကျွန်းရေးသားထားတဲ့တစေဖြူဤတန်ခိတ်ဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါတင်ဆက်ပေးတော့မှာကတော့ကျွန်တော်နေလင်းပါဗျာ။ပြာသူလားပြေကြော်ပြီးမို့မနဲ့မိုးလင်းစအချိန်မှာစောင်းနေဟင်မရဲ့အငွေ့တက်အေးတက်လေးတွေကပြင်းထန်စွာရိုက်ခက်လျက်ရှိပြီးတော့ညာသားကလေးပါမြက်လွာစင်းစင်းပေါ်မှာငွေနေရီဦးတို့ကထွက်ပြူစားပြုတ်နေတဲ့နေရောင်အောက်မှာတော့စိန်ပွင်လေးတွေလိုတွဲလဲခုပြီးတလက်လက်နဲ့တောက်ပါလို့နေပါတယ်။မြက်ပင်လေးတွေပေါ်မှာတွဲခုနေတဲ့ငွေနေဆက်လေးတွေကြောင့်ကုတန်ချောင်းရဲ့ခြေထောက်တွေစွတ်စွတ်လွန်နေပြီးတော့အေးမြနေတဲ့ဘုံတော်တွေကနေပြက်လျှောက်လာတဲ့အခါလေးမှာတော့ရှင်ဘွက်တွေပီးကျန်းလို့သွားပြီးအရှိတ်မိုးကိုစဝိုင်းစီကနေဝေးနေကြီးကလည်းရှင်းချက်လာပြီးဖြစ်တာကြောင့်ချွေးတဆူဆူချန်တဝက်ပူတပုံဖြစ်နေတဲ့ကုတန်ချောင်းတယောက်စပားပင်လေးကိုဝါးနဲ့လှဲနေရကအေးဖိုးခွိုင်းအမြန်လို့ပါကွာဒီနေ့မနေ့စာကွက်တော့ပြီးလို့ပါတယ်ဖိုးခွေးနဲ့တူတခြားနှစ်ယောက်ကိုလည်းကုတန်ချောင်းရဲ့လေထဲကစပားတွေဝါးနဲ့လှဲနေပြီးတော့ဝါးလဲပြီးရင်စပားကချက်ချင်းရိတ်လို့မရအကွက်ထဲမှာအနည်းဆုံးတပတ်ဆယ်ရက်လောက်နေလန်းထားရပြီးနောက်မှစပားရိတ်ကောက်ရိုးပွေကျုံနေစပားကောက်ပင်လေးကိုထုံပြီးအကွက်ထဲမှာနေလန်းရပြန်ပါတယ်ကြောက်တော့ပြီဆိုတော့မှစပားကိုတလင်းကိုတည်ယူရပြီပြီးတော့စပားကနေရင်စပားရိုက်ကြပြီများရင်တော့နွားနဲ့နေကစပားလှိလှိရှိပါတယ်ရောတကြီးရောဘက်ကအုံမုံခုတ်တန်ကြောင့်ပိုခွေတယောက်ကြပြားကလေးနဲ့ပြုတ်ကုတန်ကြောင့်ဆက်တနေတွန်းခေါက်ပြီးပြဆိုလိုတာကတော့ထမင်းစားပြန်ရတော့မယ်ဆိုတဲ့သဘောကုတန်ကြောင့်ကခိတခေါင်းမော့ကဝါလဲပြီးတော့ပြေးလို့လို့ရှိနေတဲ့လေခွက်ကိုကြစ်လိုက်ပြီးတော့မှဒီပေါင်းကွာပြီးကနေပါပြီကွာဝါတဲ့ပြန်စင်တလန်းလောက်လေးကိုဘာကြတာမှတ်လို့လေကွာအချိန်နှင်းငယ်ဒီမှာပဲကုတန်ချောင်းရဲ့လေတစ်ခွက်လုံးကဝါလဲပြီးသားဖြစ်သွားပြီးတော့တစ်ဖက်မှာလည်းအဲ့ဒီလိုမျိုးဝါလဲပြီးတဲ့အချိန်ကစားလို့ကုတန်ချောင်းတလင်းခောက်ထားရအောင်မှဖြစ်ပြီးတော့တလင်းပြင်ရအောင်မှပါကောင်းငင်ပြာကြီးတစ်ခုလုံးကကြည်လင်နေသလောက်နေမင်းကြီးရဲ့အပူချိန်ကပူပူပြီးတော့လေဒူးလာပါလေဒီနေ့ကောက်သိပြီးလေတော့ကအပြင်တမင်းစားပြီးတော့ခါဆန်ကလေးကကုတန်ချောင်းတုံကနေအိပ်ပျော်သွားပြီးမိခင်ကမဖြူကိုညနေကြောက်ခဲကုန်းရွာကိုတောင်းမဲ့ချောင်းပြောထားပြီးတော့ဒီလိုဆိုရင်တော့မဖြူသဘောပေါက်ပါလေမဖြူဟာကုတန်ချောင်းရဲ့တောင်ညာဆန်မဟေသည်အသားကဖြူမနှောကကောင်းကြောက်ခဲကုန်းကိုတောင်းမဲ့ဆိုခြင်းကတခြားမဟုတ်ထရီတော့တောင်းဖို့ဖြစ်ပြီးတော့ကြောက်ခဲကုန်းကထရီဟာအရသာပို့တယ်အချိုလေးတယ်မြင်းကြီးကြောက်စစ်ခဲကုန်းနေပေါ်မှာပောက်ရောက်တာကြောင့်အရသာကလီးရရာပြည့်ဟန်တူပြီးတော့ထရီကလည်းကြည်စိနေပြီးမြူအိုးဖင်ကအနေကိုတော့ငင်းနေရတဲ့အဖြစ်အလုတ်ပင်မဲပြီးတော့အားလေးရဲ့ရပြီးဆိုတော့ကုတန်ညောင်းဟာအနားယူအပန်းပြေတဲ့သဘောမျိုးနဲ့ထရီတော့ဖို့ကြောက်ခဲကုန်းရွာလေးစီကိုရောက်ရောက်တော့တက်ပြီးအလုံးအကျုံတော့မဟုတ်တက်ခွက်တက်ပလားထရီကားကိုစားထိတ်ကဝမ်းတအောင်တောက်တက်ပြီးတော့ဘယ်တော့မှလည်းရုပ်ပြဲစင်းပြဲအမိုးလုံအောင်မတောက်တက်ပေါ့ညောင်းနေစောင်းပြီးဖြစ်တာကြောင့်ဒီချိန်မှာချောင်းဆက်ကငေးကြည့်ရင်နမတောင်ကြီးကိုလှမ်းပြီးတော့မြင်နေရပြီတော့နေဝင်းနေကြီးဟာတောင်ကြီးကိုမေးတင်ကနေရဲလို့နေပြီးတော့နေပူလို့ညာချမ်းဆိုပေမဲ့တပေါင်းလာတော့မဟုတ်သေးပါဘူးတပူရဲလာကုံကနေပြီဖြစ်တာကြောင့်နေတာကလည်းရှည်စပြုတ်လာပါပြီကိုတန်ကျောင်းဟာကြပြားကြပဲမျက်နာတဲ့အင်းကြီးဝင်လိုက်ပြီးတော့မဖြူပြင်ဆင်ပေးထားတဲ့လွေကိုလွေကအိမ်ပြင်ဘက်ကိုထွက်လာခဲ့ပါလေလွေထင်မှတော့အမီးအတွက်မဖြူဘာတွေထည့်ပေးလိုက်တယ်မသိကြောက်ခဲကုန်းရွာကိုသွားမှာတရက်ချင်းရွာကပိုးခွေးကိုအပေါ်ဖြစ်နေဝင်ပြီးတော့ခေါ်ရအောင်ပါရွာတကြီးနဲ့တရက်ချင်းရွာကအနည်းဆုံးတစ်ဖာလုံးတသာနှစ်ဖာလုံးနီးပါးလောက်ရှိပြီးတော့တရက်ချင်းရွာကိုရောက်တော့လက်ဆွဲတော်ပိုးခွေးကိုခေါ်ကကြောင်းမြင့်ကိုဖြက်အနောက်ဘက်ကြောက်ခဲကုန်းရွာစီကိုတုတ်ချီတင်လာခဲ့ပါတယ်မိုးကိုစဝိုင်းကြီးကနေဝဲနေကိုနောက်ခံထားပြီးတော့ပြန်တန်းလာတဲ့အိတ်တန်းဝင်ကက်လေးတွေကတတိတန်းကြီးပျော်မြူးစွာပြန်တန်းနေပြီးရဲရဲနေဆွေးနေတဲ့နေမင်းကြီးကလည်းမျက်နှာညူစပြုတ်လာပါတယ်တောင်တန်းကြီးရဲ့ရှည်လျားလာတဲ့တိုးရိပ်တောင်ရိပ်တွေကလည်းမိမိစပြုတ်လာပြီးတော့ကြောင်အနောက်ဘက်ကကကြောက်ခဲကုန်းရွာလေးမှာရှိတဲ့ကုသာအေးရဲ့တတော်တွေရောက်တဲ့အခါမှာကုသာအေးကဟာကုသန်းကြောင့်လာဗျာမလာလာကြပြီဟောဗျာဟုတ်ပါဗျာကျုပ်လည်းမရောက်တာနဲ့မလာပြီဘူးပြောပြောဆိုဆိုအိမ်ရှိမှရှိတဲ့နှီးကျော်ဖျားလေးမှာကိုတန်ချောင်းခြေပြဲလက်ပြဲထိုင်ချလိုက်ပြီးတော့ဖျားပေါ်မှာထမင်းသားစပွဲလေးတစ်ခုရှိပြီးအလဲမှာတော့ရှင်နွေးခရီးတစ်လုံးနဲ့
လက်ဖက်တုပ်ပကံလေးရှိပါတယ်။ကဲဆရာကြီး၎င်းတို့ဤမြူတဲဦးနဲ့အောင်ဒီအောင်သားအောင်ဗလာနှလုံးသားချပြီတော့ဗျ။ကိုတန်ချောင်းကမှားလိုက်ပြီးတော့အိမ်မိုးဖို့တဲ့နေ့နေ့လေးအမိုးဆော့ဆော့ထရွက်တင်းမှာကိုတာအေးတယောက်မကြာသေးခင်ကချလာတဲ့မြူအိုးမဲမဲတလုံးလေပင်ရင်မှာခြေဆွဲကချီနှောင်ထားပြီးဂျိုတန်နဲ့နဲ့အုံမုတ်ခွက်နှစ်ခွက်လက်ကကင်ကယူဆောင်လာပြီးစပွဲပေါ်ကိုချပြီးပါတယ်။လက်လက်ဆက်ဆက်ပင်ကြရင်မို့ပဇွန်စိတ်မြို့ငွေကြီးပလဲဥလီတွေခုန်တက်လို့နေပြီးတော့နဂါနှုတ်ဤဆိုဒီမှာတော့ထရီကိုပြောတာဖြစ်ပြီးအောင်ဒီအောင်သားအောင်ဗလားဆိုတာအိုးမိုးခွက်ကိုပြောလိုက်တာပါကို့လူကိုတန်ချောင်းကတော့ကံကောင်းသားပြောနော်ခဏစိုးလဲပို့ရတယ်နှုတ်ဆိုတော့ကျသားကလာသားချက်ဟင်းတစ်ခွက်တော့အမီပေးရအောင်မဲဗျပြောပြောဆိုဆိုကိုတာအေးကတေးသေးကကျသားကလာသားချက်ဟင်းတစ်ခွက်ကိုခက်လာပေးပြီးတော့ကဲအေးစီစီတောက်နေပြီးတော့ကျုပ်အလုံးလေးပါလေလှုပ်လိုက်အောင်မဲဗျနဂါထန်တို့ကြီးကိုနှိမ့်တော်ရင်နဲ့အမြီးစားကြရင်နဲ့မြို့ဦးတစ်ဝက်လောက်ရှိနေပြီအချိန်လေးရလာပြီဖြစ်တဲ့ဖိုးဖေးကဗါလေအကိုတန်ချောင်းဆိုတဲ့ဟိုတချင်းကဩတိတိပြီနဂါရဲ့တွန်းကြတာမောဂလုံးစုပါလေပင်ရီညို့ထူးဆိုတာလေဗျာဟုတ်တယ်မလားမင်းရလေကွာနောက်နေပြန်ပြီဩအကွေးတန်ချောင်းလေကျွန်တော်ကအဆဆုံးမှမရမေးဗျာဟိုဗါတဲ့နောက်ဆုံးပြီကအလိုဗျာထန်ရိုင်းပင်မျိုးပောက်တယ်ဗါလေကိုဆောင်အောင်မူတယ်ဟုတ်လား။ ဩဒါနဲ့ဟိုဟိုတခါတော့ကလေဗျာအကူကြီးကိုတန်ချောင်းပြောတယ်။ဘာဘဒူဟိုချပင်းဥမျက်တာတော့ဆိုတဲ့အကြောင်းလေဗျာ။ဟိုမင်းသားခိုင်းမကြလို့ဓမြရဲ့ခင်ရတယ်လို့ဆိုတဲ့အကြောင်း။အဲ့ဒါတချို့ကပြောတော့စလင်းဥမျက်တာတော့လို့ပြောကြတယ်ဗျာ။ဖိုးဝေးကစကားဆက်လိုက်တော့ဟောဖိုးဝေးအဲ့ဒါချပင်းဥမျက်တာတော့ကမှတ်တာ။ပမောက်ကဦးချင်းမြလို့ခေါ်တဲ့ကလောင်မြီဆရာကြီးဥမျက်ကီတူကတပင်မဂဇင်းမှာဂျပင်ဥမျက်တာတော်ဖြစ်တဲ့ကြောင်းအတီလင်းဆောင်းမရေးခဲ့ဝင်ရဲကွာမှတ်တာသူများပါးစပ်မှာလမ်းမဆုံးရအောင်လေစာမျက်များပက်အောင်ဟေးကဲရောင်ပိုးဝေးဒါလေးမြင်မြန်ပြီးအောင်ဖြက်အချင်းကလင့်နေပြီကွာဒီနေ့ကလောက်ဝင်ညအပြင်မှာမှောင်မှောင်မဲမဲတွေဆန်းပြီးတော့ပြန်ရမှာကွာဒီနေ့ညဟာလောက်ဝင်ညမိုးကလည်းအုံဆိုင်နေပြီးရောမဲ့ပုံတော့မရှိမှောင်လာပြီးဖြစ်ပြီးတော့တဲရှင်ကိုသားအေးကဂျနန်စီမီးခွက်လေးလာချပေးပြီးလက်လေးတက်လောက်အရှိရှိတဲ့မီးတောင်လေးကလေပြင်းနဲ့အတူဘဲညာရိမ့်နေပြီးတော့တည်ငြိမ်မှုမရှိတဲ့တေတော်ကျူးရဲ့ခန္ဓာကိုယ်လိုရိမ့်ထိုးလျက်ရှိနေပါတယ်။မကြမီအချိန်တွင်းမှာကုတန်ချောင်းနဲ့ဖိုးဝေတို့ကြောက်ခဲကုန်းရွာထတော်တွေကပြန်လည်ထွက်လာပြီးအမောင်လူတွေကိုတိုးဝင်ပျောက်ွယ်သွားကြပါတယ်။လောကရကြီးတစ်ခုလုံးကလည်းအမောင်တို့ကကြီးစိုးနေပြီးအလေးရောင်ကနတ်ထီမရှိကောင်းဝင်ကကျေစင်ရောင်ကတော့မှုံပြပြလေးရှိနေပြီးမလင်းတလင်းဝါရပြန်အတွင်းမှာပုံရီဝတ္တဝါမြင်နိုင်ပြီးတော့ဒါတော့အမောင်တင်းမှာမျက်စိကျင်သားကျလာမှာအနေငယ်မြင်ရတဲ့သဘောရည်ပါနှစ်ဆိုးထုတန်နေညငယ်အောင်မြင်တန်နေပစင်းရင်ွဲတွေရဲ့အော်တန်တွေကြောင့်ချောက်ချားဖွေရာဖြစ်နေပြန်ပြီးတစ်ချက်တစ်ချက်သိရွက်ကျွေတွေလွင့်နေတဲ့လေပြင်းနဲ့တူတရှဲရှဲလွင်မျောသွားတဲ့အတန်တွေကပေါ့ပတ်ဝန်းကျင်တစ်ခုလုံးကတိတ်ဆိတ်လို့နေတတ်ပါတယ်ကိုတန်ချောင်းတယောက်အမောင်တို့လေးကိုတိုးဝင်ကတွတ်လက်တဲ့ခြေလန်းနေတဲ့ရော်တီကြီးရွာစီကိုလှမ်းနေပြီးတူလှမ်းနေတဲ့ခြေလှမ်းတွေကတိမ်စင်တိမ်ထိုက်တို့အပေါ်မှာပြန်ထက်နေတဲ့အတိုင်းတွက်လှက်လို့နေပါလေသူ့ရဲ့အပေါ်လက်ဆွဲတော်ဖိုးခွေးကတော့တရက်ချင်းရွာမှာနေရိပ်ခဲ့ပြီးဖြစ်ပြီးအခုလောက်ဆိုရင်တော့ဇယံမင်းစီစဉ်ဝက်မင်းစီစဉ်ကိုလည်းအပြည့်အဝခံစားနေတော့ပါပြီကိုတန်ချောင်းကတရက်ချင်းရွာအထွက်ကငွေပါကင်းမကိုရှောင်တိန်နဲ့အနေနဲ့ဆက်လင်းစိမျိုးကျော်လမ်းမကြီးဘုတ်ကလမ်းလျှောက်ကအိမ်ကိုပြန်လာခဲ့ပါလေလမ်းမီဝဲရမှာရှိတဲ့ကျူတူကျေတဲ့တဲ့အိမ်ငယ်တွေဟာမိကွယ်လေးတွေဖျောင်းနိုင်လေးတွေပုံနေစီမှတ်အိမ်လေးတွေနဲ့အလင်းရောင်ကိုဖန်တီးရတဲ့ကာလာဖြစ်တာကြောင့်ရွာနဲ့အလံဝေးကွာလာတဲ့မိရောင်ကိုတော့မမြင်ရပဲတရက်ချင်းရွာပြီးတော့ပရိုက်တန်းရွာအိုက်ပြီးရင်တော့ဘရန်ဖို့တော့ဘရန်ဖို့တော့ပြီးရင်တော့ချုံနယ်ပိတ်ပေါင်းနေထူပြောလာတဲ့ကပြုတ်ပင်တင်ကြိုင်တင်ကြိုင်နဲ့ကလေးရဲ့ပြိုပြက်နေတဲ့ဖျားငုတ်တူတွေကိုဖျက်ကျော်ရအောင်မှဖြစ်ပြီးတော့တန်ချောင်းဖို့အထူးအကြဆုံးနေရာကကပြုတ်ပင်တင်ကြိုင်ဖြစ်ပြီးတော့ကရက်ကဖျားငုတ်တို့ဇီးရီတွေကိုကြောဖြက်ပြီးတော့မှရော်တိကြီးရွာကသူ့ရဲ့အိမ်ကိုရောက်မှာပါကပြုတ်ပင်တင်ကြိုင်ကိုဖပြုတ်ပင်တင်ကြိုင်လိုလေခေါ်ပြီးဖပြုတ်ပင်တင်ကြိုင်ကနမေကလည်းကြေးပါတယ်တင်ကြိုင်ထဲမှာရှိတဲ့တရက်ပင်ကြီးကိုအစွဲပြုပြီးတော့ခေါ်လာဖြစ်ပြီးတော့တချို့တင်ရဲ့တီးတွေကအတီးတီးရင်ဖပြုတ်ရဲ့ကြောကုန်းတို့အဖို့ထစ်တွေတီးလေရှိပြီးလုံးဖို့တည်တီးတဲ့မျိုးဖြစ်ပြီးတော့အဲ့ဒီအချိန်ကစကားဖပြုတ်ပင်တင်ကြိုင်ဆိုပြီးနေမေတွင်လာခဲ့တာပါဖပြုတ်ပင်တင်ကြိုင်ကချုံနယ်ပိတ်ပေါင်းနေထူပြောပြီးတော့မိုးနဲ့မင်းချုံကြီးတွေမင်းမူရာ
နဘူးနယ်ချုံကြီးတွေကျေးစိုးရာစူးလီစူးတွေပြန်ချင်းပေါရောက်ရာအထီးကနေရာကြီးရပါလူသွားလမ်းလေးကလွှဲရင်တော့ကျင်းတဲ့နေရာတွေမှာစူးကြုံတွေကအထီးကုတန်ချောင်းတယောက်လမ်းမပေါ်ရှောက်နေရာတင်းချိုင်းဖက်လမ်းခွဲဝင်မှုတွေချုပ်တည့်ရဲ့ဖြစ်တန်းလိုက်ပြီးရှိဝင်နေတဲ့မျက်စီကိုအာယူကြိုးစားပြီးတော့အမောင်လေးကတင်းချိုင်းစီကိုအကဲခက်ကြိလိုက်ပါတယ်တင်းချိုင်းကြီးကတော့ပကတိငြိမ်သက်လို့နေပြီးတရက်ပင်မြင့်မြင့်ထက်ကညံ့ငတ်တကောင်တောင်ပန်တပြင်းပြင်းမြီအောင်ခက်ပြင်းပြင်းခက်ပြီးတော့ဂီကနေအော်လိုက်တဲ့အတန်တစ်ချက်ကကုတန်ချောင်းကိုကြက်သေးမွေးကြီးထောက်သွားစေပြီးကြောက်လို့တော့မဟုတ်ရုတ်တရက်မို့လန့်သွားခဲ့တာပါကြေရောင်မှုံပြပြတဲ့ကလူသွားလှမ်းလေးကတော့ကြီးကြီးလေးမြင်နေရပြီးပဝန်းကျင်မှာတော့ပိန်ပိတ်အောင်မှောင်နေပြီးဘယ်လိုအရာကုန်းမှတက်တဲကွယ်ကွယ်မမြင်နိုင်ပေမဲ့ကုတန်ချောင်းဟာဆိုတော့ကြက်သေးမွေးကြီးထနေသေးပါပဲဘလို့ပဲဖြစ်စေမပြေးတော်လေကံရရှိရှိဝင်နေတဲ့မျက်လုံးတွေကအမောင်လူတွေမှာတရီကြီးစွာကြိချိုရင်းနဲ့ပစက်ကလည်းတရဏဂုံတွေဂုံတော်တွေကိုတတူတူနဲ့ကျွတ်ဆူလို့နေပါလေအဲ့ဒီအချိန်မှာတော့သူ့ရှိတဲ့ဖျောင်းငုတ်တို့ဂျားတွေကထွက်လာတဲ့ဖြူဖြူအယောင်ရှိတဲ့အရာကြီးတခုပုံမြပြအမောင်နဲ့မှာဘုဒ္ဓဝါတွေ့လိုက်ရပြီးတဖြည်းဖြည်းနီးကပ်လာတော့ကြေးလာတယ်လို့ထင်ရပါတယ်ဆိုရရင်တော့ဖျောင်းငုတ်တို့ဂျားကထွက်ပေါ်လာတဲ့တစီလာတရေလာတခြားဘယ်လိုအရာလဲမခွဲခြားနိုင်ကိုတန်ချောင်းရဲ့နှလုံးခုန်လုံးနဲ့မြန်လာပြီးတော့အာရီလဲချုပ်ကက်လာပြီးတရွေးတွေကပြစ်လာပါလေနီးကက်လာတဲ့အမျိုးအမည်မသိအဖြူရောင်ရကပုံမိုကြီးလာတာကိုတွေ့ရပြီးသတိလစ်သွားမတဲ့စိတ်ကိုတင်းရပြီးတော့ဒူးတွေကလည်းတုံကအာရင်ကလည်းနေလာတယ်လို့ခံစားရပါလေဒါပေမဲ့အဖြူရောင်တစ်စီကြီးကကျုပ်တရဲ့အနာကိုရောက်ရှိလာပြီးလွှာကနေပဲကိုတန်ချောင်းရဲ့ခေါင်းပေါ်ကကြော်လွှားလို့တွားပါလေကိုယ်တိုင်ကြောင့်တယောက်စိတ်ကနေအေကနေခံစားလိုက်ရပြီးအတက်လူပြေးနေရတဲ့တားကောင်တကောင်တို့အတန်ကုန်အော်ရင်နဲ့ရောတကြီးရွာပဲဥတီကပြေးလာပါလေရောတကြီးရွာနဲ့ပပြုတ်ပင်တင်းချိုင်းကတကယ်တော့မဝေးလာပဲစေတောင်ဝါ15ပြန်အပြန်20လောက်သာဝေးပြီးတော့ရောတကြီးရွာသူ့ရဲ့အင်ရှိအရောက်မှာကိုယ်တိုင်ကြောင့်တယောက်မပီမတအတန်နဲ့မက်ဖြူကိုခေါ်ပြီးမက်ဖြူကလည်းကမန်းကရမ်းပဲတကားကိုဖွင့်ပေးလိုက်ပါလေကိုယ်တိုင်ကြောင့်ကတော့ချွေးတီဆူချွေးကတုံတုံရင်ရင်နဲ့မောဟိုင်းလို့နေပါလေ။ငါဘုံတစီကြိုကြော်သွားတာဟာ။ပြောရင်းနဲ့မြက်ဖြူလန်သွားပြီးပြုတ်ခွေလဲကျသွားပြီးတော့တတိလေးလို့တော့ပါလေ။အဲ့ဒါနဲ့မက်ဖြူလဲပတ်ဝန်းကျင်ကိုအကူကြီးတောင်းရပြီးမက်ဖြူရဲ့အော်ဟစ်အကူကြီးတောင်းတဲ့ကတရွာလုံးကိုဖုံးလွှမ်းလို့တော့ပါလေ။စင်ဖြူကျွန်းဆူတောင်းပြည့်ဇေဒီတော်မြတ်ကြီးကထင်ရှားလာတဲ့သမိုင်းဝင်ဇေဒီတစုဖြစ်ပြီးတော့ဇေဒီကြီးရဲ့မြောက်ပန်းသားမှာရှိခေတုံကရွာဟောင်းကုန်းလို့ခေါ်တဲ့ရွာတွေရွာရှိပြီးအဲ့ဒီရွာဟောင်းရွာနာမှာနန်းတွေတမတော်ကြီးတွေရဲ့အနွယ်တော်တွေမင်းကြီးမင်းသားမင်းမို့တန်းတွေရှိပြီးတော့မူလကမိသားစုလင်းကားစုကလောင်ရှိပြီးတော့အဲ့ဒီပုဂ္ဂိုလ်တွေဟာဆူတောင်းပြေဘုရားကြီးရဲ့ဝေယဝိဆာတွေဆောင်ရွက်နိုင်မှုခေါင်းလုံးထိုးလှူခဲ့တဲ့ကျုံတီးတော်ခေါ်တီချာဖရဲကျုံတွေအဖြစ်ရှိခဲ့ပြီးတော့အမှန်စစ်စစ်တရောင်းစားတွေမဟုတ်ဝိဖြူစင်ကြယ်တာဝိပြီးဘုရားကြီးရဲ့လိုအပ်ချက်ကိစ္စတွေကိုဆောင်ရွက်ရတဲ့ပုံကိုယ်တွေနောက်ပြီးတော့ဘရင်ဗန္တာတော်ကထုတ်နှုတ်ပြီးဘရင်ကိုယ်တော်တိုင်ထောက်ပံ့တဲ့ပုံကိုယ်ဖြစ်ပြီးတော့တတမီရအခုန်ကြီးပြီးဆောင်မှုမလိုတော့ပါဘူးအဲ့ဒီရွာဟောင်းရွာမှာတမားတော်မျိုးဆက်တဲ့ဆရာကြီးဆရာထွေးကမြမအစင်မှာကြုံမော်ဖြစ်ပြီးတော့ဆေးကုသွားရမှာအနည်းငယ်ကွာလန့်ရင်တော့မြင်းစည်းကသွားလိရှိပြီးဆရာထွေးရဲ့ဆေးကုတဲ့ပုံစံကရောင်းတဲ့ဆောင်အသားကဖြူဖြူဝဝပပူလက်ရှိအင်ကြီးအဖြူလေကတော့စတိကောလာကူတာဝစ်စင်ပြီးတော့အပေါ်ရှင်ဘုံအင်ကြီးတိတ်ပုံအင်ကြီးကိုလည်းဝစ်စင်လေးရှိပါတယ်။ကြောင်တစောင်းကိုရှစ်ပန်းနဲ့ပူတာတစ်ဖက်ရှင်နဲ့ပေါင်းထားလေးရှိပြီးတော့အလွန်ကိုတက်တက်ရရဲ့ခန့်ခန့်ညာညာနေထိုင်တဲ့သူဖြစ်ပြီးတော့ဒီနေ့ညပိုင်းမှာမြင်းစီပြီးဆေးကုသွားရအချိန်ကအတော်လေးကိုလင့်နေပြီဖြစ်တာကြောင့်ဆရာထွေးရဲ့ဇနီးတွေကဖြစ်တော့ဖြစ်တော့နေတကယ်လေဆေးကုသွားတာညတော့အတော်နဲ့နေပြီခုထိပြန်မလာသေးဘူးအိမ်ထဲမှာရှိတဲ့ပုံနစီမှန်မီးအိမ်လေးတစ်လုံးထုံပြီးတော့ပွဲစီချောင်းရေတန်းစီမီးခွက်ကြီးတစ်လုံးကထုံကြီးလို့ထားပါတယ်အဲ့ဒီချိန်မှာရွာလေလန်းအရှိထေပြားစီကမြေဟီတန်ကိုကြားရပြီးတော့ဟောတမီးတမီးတို့ဖီတော့ပြန်လာပြီတဲ့မြေဟီရေတန်ကအေးရမြေဟီတန်နဲ့တူတဲ့တော့ဟုတ်တယ်မီးဟုတ်တယ်တမီးဖြစ်သူပြန်လေဖြစ်ကြားတန်ကိုကြားရပြီးဆရာထွေးရဲ့ဇနီးတွေကအိမ်ရှိတကားဖွင့်ဆရာထွေးကိုထွက်ကြောရင်းနဲ့တကားတိုင်သားကမိဘကိုခိုင်ကတားမိနေအောင်စောင့်မျှော်နေတဲ့အချိန်ဆရာထွေးရောက်လာပြီးတော့
မြင်းမော်ကစိတ်လိုက်ပါတယ်စက်ကျိုးကိုတမီးကိုပေးလိုက်ပြီကဲတမီးမြင်းကိုဆောင်းနေအတွင်းပြီးတော့အစာလေးပါတယ်ကျွေးထောင်းတော့ကဲကလေးတို့မေကြီးနောက်ကိုလည်းနည်းနည်းပါးပါးတွေးပါအောင်ကွာဟုတ်တော့တော့ဘာတွေဖြစ်လာလို့တော့နောက်ကိုကွာဇီဝဆန်နဲ့ဖော်ထားတဲ့ဟိုတိုင်းရင်စေအမှတ်15လေးတိကျစီလေးတကာတော့မြင်းမြန်ဆက်ပေးစမှာကွာဆရာထွေးကတစုံတစ်ခုဖြစ်လာတယ်ဆိုတာဇနီးတွေကရှင်းမိပြီဒါကြောင့်အခွင့်အခါကိုစောင့်မေးရမယ်ဆိုတာသဘောပေါက်ပြီးတော့ဆရာထွေးဟာအဲ့ဒီတွေထိုင်မှုတဲ့ထားရှိထားတဲ့ဇပွဲနဲ့တရားလေးမှာထိုင်ပြီးဂျင်းရွေးတစ်ခွက်ကိုအမြန်ခေကဇနီးတွေပြီးတဲ့တိကျစီကိုတောက်လိုက်ပါတယ်ဆရာထွေးရဲ့လက်တွေဟာတုံရင်နေတာကိုပုံနေစီမီးရင်ရဲ့မီးရောင်အမတိုင်းသာတွေ့ရပြီးတော့ဘယ်လိုဖြစ်ရတာလဲဖေကြီးရဲ့အဲ့လိုမေးလိုက်တော့ဆရာထွေးကဒီလိုဟာငါတက်တက်နဲ့တကူတရေတစိနဲ့မတွေ့ဘူးအောင်ဒီနေ့ငါ့ကိုတရေချောက်ခံလိုက်ရတာကိုရိပဲဘေဟူသွားလို့တရေချောက်လိုက်တာတော့အေးဟေးရော်တကြီးရော်ကစိတ်ကူပြီးတော့ပြန်ဘယုတ်ပင်တင်းညာကိုဖျားပြက်နေနာကဟာတရေကမင်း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 နဲ့ငါ့စီကိုဒိုးလာတာမြင်တော့ငါလေးကြောက်အလန့်အနဲ့မြင်းကိုချိန်နေတူပြီးတော့ဒုံဆိုင်ပြေးလာခဲ့တာတရေတန်ကတော့တကယ့်ကိုကြောက်စရာအတန်းကြီးပါဟာအတန်ဝိုင်းနဲ့အုံးနေတာငါလေးချင်းနေတတိတိတုံးနေတာအခုချိန်ကြီးပဲဟာတော်ခုနပြောတဲ့တင်းငင်းကဘာလဲ။ဩနေရလေဖပြုတ်ပင်တင်းငင်းပါဆိုမှဆရာထွေးရဲ့အတန်ကတအိမ်လုံးမှာတမိုးသွားပြီးပဝင်းငင်းကတိတ်ဆိတ်လို့နေစေပါပဲ။ဆလင်းစင်မျိုးကျော်လမ်းမပေါ်မှာခရီးသွားနေရာအကျေဆုံးနဲ့အကြီးကအားကိုရဆုံးကမြင်းလေးတွေဖြစ်ပြီးတော့ကားဆိုဒီမှာတနေကုန်းမှ၄-၅စီးလောက်သာဖြတ်သွားသွားလာလေရှိသေးပါလေ။စင်မြူကျော်မြင်းလေလောကမှာဘာကြီးခင်ကိုမသိသူမရှိသလောက်ဖြစ်ပြီးတော့ဘာကြီးခင်ကမင်းသားလက်ဖြစ်နေကပြအတုံးတော်ခံအနားယူပြီးတော့စောင်းဝင်နေရတဲ့မြင်းလေမောင်ရင်းနဲ့ဘဝကိုထင်းချောင်းကြီးအောင်သူဖြစ်ပြီးသူ့ရဲ့မြင်းလေဆိုတော့စီးကျင်သူကညာလာပါလေစင်မြူကျော်ကဇလင်းကိုရောက်တဲ့အချိန်ထိမြင်းလေပေါ်မှာဆက်ဆုံခဲစက်တပင်စာရီရှုရင်းနဲ့ကွက်စီပြောရင်းနဲ့ဘိုးတတမျိုးစုံကိုပြောရင်းနဲ့ဇလင်းမျိုးကိုရှောက်မှန်းမသိရောက်သွားတတ်ပါလေတကြက်ကလေးမှပြင်းကြာမရှိပဲသူမြင်းလေးမောင်းနေပုံကငင်းသာလွန်းလာပါလေမနေ့ပိုင်းဆလင်းကိုတစ်ခေါက်သွားပြီးဆက်နှစ်နာရီမထိုးခင်မှာပြန်တက်ပြီးတော့ညနေပိုင်းမှာတော့ခရီးဝေးမမောင်းမဲငင်းစာဝင်ရင်နဲ့ခောက်တူပဲလိုက်တက်ပါလေဘာကြီးခင်ရဲ့ပုံစံကတော့ရောင်တဆောင်ပန်းတို့ရောင်ခေါင်းပေါင်းနဲ့ရှက်လက်ရှည်လေကလုံးမှာရွှေကြည်သည်ကျိုးတက်ထားပြီးတော့တကယ့်ကိုမင်းသားခိုင်းနေအခုလေဥပခင်ကငင်းစာဝဲပြန်ကိုစောင့်မျှော်နေတဲ့အမျိုးသမီး၃လေးယောက်တိုက်ကကျော်တီကြီးကကုတန်ချောင်းရဲ့ကျမ်းမာရေးတွေဆရာပင့်သွားဖို့လမ်းကနေစောင့်နေပါလေ။ဘာကြီးခင်မြင်းလေးဆရာရောက်တဲ့အခါမှာအလုံးကမြင်းလေးပေါ်တက်ပြီးဆူတောင်းပြေဘုရားကြီးရဲ့မြောက်ဖက်ရွာဟောင်းမှာရှိတဲ့တမားတော်ဆရာထွေးရဲ့အိမ်ကိုပို့ဆောင်ပေးဖို့ပြောကြားပြီးတော့လိုက်ပါလာခဲ့ပါလေ။ကျော်တီကြီးရွာအထက်ကစင်မြူကျွန်းမြို့ပဲစီကိုသွားတဲ့လမ်းပေါ်မှာခလိမီပြေးလျက်ရှိတဲ့မြင်းလေးဘင်းရဲ့တောက်ဆန်ကိုချိန်ကောင်းနဲ့တိုက်ကတတော်တော်နဲ့မြည်အောင်ထောက်ကျက်အတံမေးကလမ်းပေါ်မှာရှိတဲ့တခြားမြင်းလေးရှင်တွေကိုရှောင်ခွင်ဖြတ်ကျော်ပြီးတော့ခရီးနှင်းလို့နေပါလေ။ဆူတော်မြေဘုရားကြီးရဲ့မြောက်ဖက်ရွာဟောင်းရွာလေးကိုဝင်ပြီးဆရာထွေးအင်ရှိကိုရောက်တဲ့အခါမှာမြင်းဆက်ကိုတက်လိုက်ပြီးတော့"ကဲ၊သမီးတို့ရောက်ပါပြီကွ"ဟောတာကဆရာကြီးရဲ့အိမ်ပဲ။ဗာကြီးခင်ကအမျိုးသမီးငယ်ကိုပြောလိုက်တဲ့အခါမှာအမျိုးသမီးတက်တိုက်လေဆရာထွေးရဲ့အိမ်ထဲကိုတန်းတန်းမမတ်ဝင်သွားပြီးတော့အမျိုးသမီးတွေကကုတန်ချောင်းရဲ့ဇနီးဖက်ဖြူဟာဆရာထွေးကိုနှုတ်ဆက်လိုက်ပါလေမဖြူကဆရာထွေးကိုအရင်ထဲကတိကျွမ်းပြီးတော့မြင်းလေးဆရာဥပခင်ကတော့အိမ်ပြင်ဘက်ကသာစောင့်နေပါလေမဖြူကတမားတော်ကြီးဆရာထွေးကိုဆရာတပည့်ကိုတန်းချောင်းအပြင်းပြပြီးတော့ခရောင်ချောက်ချားတွေအော်လို့ပါကြောက်ခဲကုန်းကအပြင်မပြုတ်ပင်တင်းချိုင်းနားမှာဖျားပြက်တွေနားလေးမှာတရေချောက်ခင်ရတွေကလန့်ပြန်ပြီးတော့ဖြစ်နေတာပါဆရာဟေးဆရာထွေးတယောက်မျက်လုံးတွေပြူးသွားခဲ့ပြီပို့ပြီးတော့လေစိတ်ဝင်စားတာပါလေ။အဲ့ဒီတင်းချိုင်းကတရေတစီတကယ်ကိုချောက်တယ်ဟာ။လူပြောသူပြောတယ်များလာပြီ။အေးဒီလိုဆိုရင်တော့လူရင်းကဆရာလာပြင်နေဆိုပါတော့။ဟုတ်ကဲ့ပါဆရာ။ပြီးတော့ဟုတ်ဒီပါရင်ဦးမြခင်ရဲ့လက်နဲ့နေတိုင်းကြောက်ခဲ့ပါဆရာ။လူနာချင်တွေကဆရာရောက်မှတိမှာပါ။မဖြူကအဲ့လိုပြောပြီးတော့ဆရာကိုနှုတ်ဆက်ကပြန်သွားပြီ။အေးလေတွေ့တွေ့အတန်နဲ့တပြင်းချကပုံလေးကတွေ့ရတဲ့ပပြုတ်ပင်တင်းချင်းကနာနာဘဝကတစီလားတရေလားဒါမှမဟုတ်တခြားဝိမာနိကပိတ်တာလားစတဲ့အတွေ့တွေနဲ့စဉ်စားတွေ့တော်ရင်
ငီးမောကကြံနေခဲ့ပါတယ်။နေဆွေကျိုးစာညနေဆောင်အချိန်လေးမှာစင်ပြူကျုံမြို့အတွက်လမ်းမကြီးပေါ်မှာမြေလေတစီမောင်းနေလျက်ရှိပြီးတော့မြေလေပေါ်မှာဆေးဆရာလိုယူဆရတဲ့ရောင်တစောင်းနဲ့ပူတာတိုက်ပုံအင်ကြီးဖြူဝစ်စင်ထားပြီးပန်းနုရောင်ပွားရှိခေါင်းပေါင်းပေါင်းထားတဲ့ပုဂ္ဂိုလ်တယောက်ရှိပြီးတော့အဲ့ဒီမြေလေကနေ့စဉ်နေ့တိုင်းရွာတကြီးရွာလေးကိုချိုးဝင်လို့သွားပြီးတော့အင်းဒီအင်းရှိမှရက်လီရှိပါတယ်အင်းရှင်ဒီကနေ့စဉ်နေ့တိုင်းထွက်ကခရီးဥကြုံပြုတ်ကြပြီးတော့ဆေးဆရာလိုယူဆရတဲ့ပုဂ္ဂိုလ်ကြီးရဲ့စေတတာကိုဂိုင်းပြီးနောက်ကနေယူကျိုးစွာလိုက်ပါလာပြီးတော့အဲ့ဒီလိုမျိုးခရီးဥကြုံပြုတ်လန့်ခဲ့တယ်မလဲဒီနေ့နေ့ဆိုတော့ဆယ်ရက်လောက်ရှိပါပြီကြောက်ပါစရာကြောက်ပါအိမ်မော်ကြောက်ပါစရာအိမ်လေးကမြေဆိုင်သုံးမင်းအိမ်လေးဖြစ်ပြီးတော့အိမ်မော်ရောက်တဲ့အခါမှာဆရာထိုင်ဖို့တွေခောက်ကျိုးဆောင်ကိုခောက်ထားပြီးရှင်နွေးပွဲနဲ့ရှင်နွေးအမြီလက်ပတ်ပေးကြောင်နဲ့အစင်တင်ပြုတ်လို့လို့ထားပါတယ်လူနာကတော့တုံလုံးလေးကရှိပြီးဆရာကအိမ်မော်ကိုရောက်လာပြီးတော့လူနာနားမှာရှိတဲ့ခောက်ကျိုးဆောင်လေးပေါ်မှာထိုင်ပြီးလူနာကိုတန်ချောင်းရဲ့လက်ကိုမြမတမားတော်တွေတွေးဆန်းနေနေတဲ့တွေးတို့ဆန်းလိုက်တဲ့အခါမှာကျင်းနဲ့နှစ်သက်တဲ့ပြုံးနေမောင်တန်ချောင်းမင်းယောကကတော်တော်လေးကိုတက်တာလာပြီပဲကွာတွေးလေလှည့်ပတ်မှုနှုံးကလည်းပုံမှန်ပဲကိုငွေးကလည်းကောင်းပါလေပါစကဝမ်းမီကလည်းတောက်စာပြုတ်နေပါပြီကွာမှန်ပါတယ်တမားတော်ဆရာထွေးရဲ့ဈေးချက်ကလည်းမှန်စေဝါကလည်းကောင်းဇနီးတဲ့မက်ဖြူရဲ့ပြုစုအားပေးမှုကလည်းစိတ်ဆက်သေးကြစတဲ့အချက်တွေကြောင့်ဆယ်ရက်အတွင်းမှာထူးထူးထောင်ထောင်ဖြစ်လာပါတယ်ဇရာထွေးကတစုံတရာကိုအလေးနဲ့ထားပြီးတော့မျက်မှောင်ကျုပ်ကစဉ်းစားပြီးတိလိုစိတ်နဲ့စူဇန်လှိပ်ပါတယ်နေပေါင်းကမောင်းတဲ့ကြောင့်မင်းတစီချောက်ခံရတဲ့နေ့ကဘယ်နေ့ကတော့ပြီးခဲ့တဲ့လောက်ဝင်နေညပါစရာအေးဟုတ်ပြီအဲ့ဒီညဘယ်ကျင်တော့ကလဲကွာအာဇရာကလည်းကိုနိုင်ွေတက်တာစိန်တိုင်းလို့တော့ရှိပြီတင်နေဆရာရဲ့ဟေးဟုတ်ပြီနေစမောင်မင်းကဘေးရလာလို့ဘယ်လိုဖြစ်တာတော့ဆိုတာဆရာကိုတိတိကျကျပြောပြတယ်အဲ့ဒီလိုဆရာကြီးကျွန်တော်ကြောက်ခဲကုန်းကဖိုးခွေးကိုတည့်ချင်းရောမှာထားခဲ့ပြီးတော့ကျွန်တော်လမ်းမကြီးတိုင်းပြန်လာခဲ့တာဆရာဖျုပ်ပင်တင်းကြိုင်းနာလေးရောက်ရောဂျွာဘက်ကိုချိုးပြီးတော့ကျွန်တော်ကိုယ်ဝင်လိုက်တာညကလည်းတကယ်ကိုမှောင်းနေရပါတင်းကြိုင်းကုန်းကဖျားငုံလိုကြီးနာကိုရောက်တော့အဲ့ဒါဖျားရဲ့မြောက်ဘက်ကဖြူဖြူကြီးကိုကျွန်တော်မြင်လိုက်တာတပြေပြေနီးလာပြီးကြီးကြီးလာတော့ကျွန်တော်လည်းတက်တမျှမှတ်တမျှဘုရားစာတွေကိုရှုပ်ရင်းနဲ့ကြောက်ကြောက်နဲ့ပဲမျက်စိမိပြီးတော့ငုတ်တော့ထိုင်းနေလိုက်တာအဲ့ဒီချိန်မှာဗျာတစေကြီးကကျွန်တော်ခေါင်းပေါ်ကနေလွှာကနေပဲကြော်သွားတော့ဆရာကြီးဟေးလောက်ဝယ်ညာ9နိုင်ခွေအေးစင်နိုင်နီးပါတော့ဟုတ်လားမင်းကတောင်ရက်ကလာတာဟုတ်ပြီဒါဆိုတော့တေးကြပါပြီကွာဆရာထွေးရဲ့မျက်နှာကအရာအားလုံးကိုဆက်ဆက်တွေးကြောင်နေသွားပြီးပြုံးရွှင်ဝင်းပါလို့တော့ပါလေ။မောင်တန်ကြောင့်ရင်မနဲ့ပြန်တော့မင်းကောင်းမို့ကိုကြော်သွားတဲ့တစီကိုဆရာကိုယ်တိုင်ဖမ်းလာခဲ့မယ်ကွာ။ခမ ्या ။ကိုတန်ကြောင့်တယောက်အံ့ဩတုန်လို့ဆိုရတယ်။ခမ ्या မနေနဲ့တစီတို့တရေတို့နာနာဘဝတို့ဆိုတာကြောက်စရာမဟုတ်ပါဘူးကွာ။ကိုတန်ကြောင့်နဲ့အိမ်ပေါ်မှာရှိတဲ့ဧည့်သည်တွေအားလုံးလည်းပါဇက်အောင်သားဖြစ်သွားပြီးတော့အံ့ဩနေတဲ့အချိန်မှာကဲဆရာပြန်မယ်ကွာ။မနဲ့ပြန်ညနေ3နာရီကျတော့ဆရာဖန်လာတဲ့တစီကိုကြည့်ဖို့သာမင်းပြင်ထားတော့ပေါ့ဆရာထွေးကနှုတ်ဆက်ပြီးဥပခင်မင်းလေးနဲ့ပြင်ကြွလို့တော့ပါတယ်အနောက်ဘက်နတ်မတောင်ဘက်ကနေဝင်းနေကြီးရဲ့ညနေစည်းစာအလှတရားမှာတိမ်မင်ခုရီရှက်တန်းပြောဝင်ကတောက်ပါလို့နေစေပါပဲနေကညနေဆောင်စာပြုတ်ပြီးဖြစ်ပြီးတော့စောစောတုန်းကလောက်မပူတော့ပဲတိမ်တောင်တွေဆက်နေတာကြောင့်အပူကျော်သားပုံရပြီးဒုံးနိုင်ရီလည်းထူပါပြီကိုတန်အကြောင်းရဲ့အိမ်ထဲမှာကလေးတငယ်တွေအမျိုးသမီးတွေတချို့အသက်ကြီးပြီးတော့မိန်းမတွေလူကြီးတွေကလည်းရောက်ရှိနေပြီးတော့ဒီလိုလူစုရခြင်းကြောင့်ကတမားတော်ဆရာတွေကကိုတန်အကြောင်းရဲ့ခေါင်းပေါ်ကဖြတ်ကျော်သွားတဲ့တစီကိုဖန်စီခိုးဆောင်လာပြီးတော့အားလုံးရဲ့ရှေ့မောင်မှာပြသမယ်ဆိုတာကြောင့်ပါတချို့ကလည်းကြောက်ရွံ့ပြီးတော့တကားဝနာနီးနီးနေရာမှာနေရာယူထားကြပြီးတော့လူတွေဆုံးတဲ့လောက်စကားကလည်းစုံနေပါတယ်ဟောဆရာလာပြီးတော့အိမ်မောင်းကအမျိုးသမီးတဦးကအတန်ပြုတ်လိုက်ပြီအဲ့ဒီနောက်မှာနောက်ထပ်အမျိုးသမီးတယောက်ကလည်းဟင်ဆရာကြီးဟာဒီနေ့တော့မြင်းလေးနဲ့ကြွလာတာမဟုတ်ဘူးနော်မှန်ပါလေဆရာထွေးကစေကူတရမှာခရီးအလန်းဝင်းရင်စီးလေရှိတဲ့မြင်းကိုစီးပြီးတော့လာတာဖြစ်ပြီးဆရာထွေးစီးလာတဲ့မြင်းကတလန်းချင်းလှမ်းလာနေပါလေအိမ်မောက်ကရောက်တဲ့အခါမှာရှက်ပြီးတော့ဆရာထွေးကမြင်းလေးဘော်ကဆင်းလိုက်ပြီးပြီးတော့မြင်းဆက်ကျိုးကိုဆွဲပြီးတော့အင်းရှိကမကြီးပင်ကဂိုင်းတစ်ခုမှခြိနှောင်လိုက်ပါလေ
ဆရာထွေးကိုမပြုံနေတူတချို့ဧည့်သည်တွေကလည်းစီးကြိုကြပြီးတော့ဆရာအိမ်မော်ကိုကြောက်ပါဆရာရင်တွေကလည်းအစင်သေးပါပဲဆရာထွေးကတစ်ဖက်ရဲ့သုံးမင်တဲကအိမ်ရှိဂျင်းမြမော်ကိုတက်လိုက်ပြီးအိမ်မော်မှလည်းလူတွေဟာပြစ်ကျက်နေပြီးစိုးစိုးကစူညံ့နေတဲ့ကလေးတံတွေလူကြီးတံတွေအားလုံးကတိတ်ဆိတ်လို့တွားပါတယ်ဆရာထွေးဟာလူနာကုတန်ကျောင်းကိုစိတ်ဆန်သေးချာစွာစစ်သေးပြီးတော့ကဲမောင်တန်ကျောင်းကျမ်းမာကြီးကတော့အားလုံးချင်းနေကောင်းသွားပြီပုံမှန်ပဲအားရှိဖို့ကတော့အားရှိတဲ့စားစာတွေဖေးချန်ကပြောသီးတို့၊ဓာရီတို့၊နွားတို့၊ထိုးဘတ်တို့စားဖို့ကွာ။ကုတန်ချောင်းရဲ့စနေမက်ဖြူရဲ့ရင်ထဲမှာကုတန်ချောင်းနေကောင်းမှစဘာတွေကလည်းစီရဲကိုခုထိမရောက်သေးဘူး။ဆရာတို့ရဲ့စကားဆုံးမှာဟုတ်ကဲ့ပါဆရာ။ဟိုဒါနဲ့ဆရာပြောတဲ့တစီဖန်းငယ်မယ်ဆိုတာ။ဩဒါလား။တစီကိုပြပါမယ်ကွာ။မောင်တန်ချောင်းဒီဒီဆရာနားထောင်နော်။ဟုတ်ကဲ့ဒီလိုကွာ။လောက်ဝင်ညာ9နိုင်ွယ်10နိုင်လောက်ကမင်းကတောင်းကလားဖပြုတ်ပင်တင်းချိုင်းသားကဘုရားငုတ်တုံနာလေရောက်ရောငါကလည်းမြောက်ဘက်ကလားမေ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 နဲ့တရေတကောင်ကိုတွေ့ရောဟေးငါကလည်းတက်တက်နဲ့တကူအဲ့ဒီလိုမတွေ့ဘူးအမတ်တမဲဆိုတော့ငါလည်းလန့်ပြီးတော့မင်းကိုချိန်နဲ့တို့ဒုံဆိုင်စီပြီးပြေးခဲ့တာတခြားမဟုတ်ဘူးကမင်းရဲ့ခေါင်းပေါက်ကလွှာကနေဖြစ်ကျော်သွားတဲ့တရေကဘုံမကြီးပြီမှာချီထားတဲ့ငါရဲ့မြေးပြူကြီးပဲဟေးညာအေးအဲ့ဒီနေ့ကမင်းနဲ့ငါနှစ်ယောက်တွေ့ခဲ့ကြတာကွာငါရဲ့မြင်းဖြူကြီးကိုမင်းကလည်းတစေမှတ်တယ်။ငါကလည်းမေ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 နဲ့မူပြီးပြန်လာတယ်မင်းကိုတရေမှတ်ပြီးတော့မင်းကိုဒုံဆိုင်ပြတာ။မင်းကလည်းငါရဲ့မင်းကိုတစေတင်ပြီးတော့ကျော်လေးကိုကြောက်အားလန်နဲ့អော်ပြီးတယ်လို့ဖြစ်တာဟုတ်ကောသိပြီလား။ကျော်သူကျော်သားတွေလည်းဖြစ်ចောင်းကုန်စင်ကိုတိတဲ့ခါမှာစကားပြုတဲ့နေအတံပလန်နေစူညံလာပြီးတော့ဟိုနားကတစ်မျိုးဒီနားကတစ်ပုံတယောက်တစ်မျိုးနဲ့ပြောဆိုရင်းနဲ့ထပြန်လို့တော့ပါတယ်။လူတို့ကကလေးမေတယောက်ပြောလိုက်ပုံကတော့ဘာမှမဟုတ်ပါဘူးအေးတစီဖမ်းလာမယ်ဆိုလို့လာကြည့်ပါလေဆက်ဆက်တော့ကုတန်ချောင်းရဲ့ခေါင်းပေါ်ကျောသွားတာတစီတရေမဟုတ်ဘူးတဲ့မြေးပြူကြီးတဲ့ဆူတောင်းပြေဘုရားကြီးရဲ့မြောက်ဘက်ရွာဟောင်းထဲမှာရှိတဲ့တမားတော်မျိုးဆက်ဇရာထွေးကဒီနေ့ဖို့ဆေးကူတရာကစိုးစည်းစွာပြန်ရောက်ရှိနေပြီးဇရာထွေးရဲ့အနေကတန်းရပေါ်မှာကရော့ကန်ငပြိုးကန်တကိုင်ဆန်ရှိပြီအေးတအိမ်နဲ့မုန်တို့တွေကပြည့်နေပါလေဆရာထွေးရဲ့ဇနီးကဈေးကပြန်အိမ်ပေါင်းဝကဆရာထွေးကိုတွေ့တဲ့ခါမှာကလေးတို့ပကြီးဘယ်နဲ့ကနေစောစောစီပြင်းရောက်လာတာလို့ဈေးကူသွားတာအဆင်မပြေဖြစ်ခဲ့တို့လားဒါမှမဟုတ်ကျမ်းမာရေးများမကောင်းလို့လားအိုးမင်းကလေကောင်းတယ်မအားလုံးကိုကောင်းတယ်ဒါဆိုရင်အေးဟိုတကာတဲချောက်ခင်ရတယ်ဆိုတာမှတ်မိလားအဲ့ဒီတဲရဲ့အချောက်ခင်ရတယ်ဆိုတာတခြားမဟုတ်ဘူးကွာငါကခုဈေးကူနေတဲ့ကလေးနဲ့တင်းငယ်ကုန်းနဲ့အမောင်ကြီးတဲ့မှာသူကငါရဲ့မြင်းကိုတစီတင်ငါလေးသူ့ကိုတရေမှတ်ပြီးတော့ကြောက်ကြောက်နေကွာမင်းကိုဒုံးစီပြန်လာတာအိမ်ကမင်းကလည်းတိတဲ့တယ်မင်းချိန်နဲ့တွေ့လိုက်တော့ညီမမြအရာအားလုံးလွှာကနေကိုကြောတော့ပါလေအဲ့ဒီတော့အေးအဲ့ဒီအကြောင်းလေးကိုအကြောင်းဆုံးရှင်းပြလိုက်တော့အားလုံးလည်းတန်တရားလေးရှင်းပြီးကြောက်တာလက်နာလေယူပြည့်တယ်လို့ကိုအမြင့်ပြည့်ပျောက်သွားခဲ့တာပေါ့ကွာအဲ့ဒီလိုလေရှင်းပြလိုက်ရောအဆွေလန်းနေပျောက်သွားတာပေါ့ကွာဂျေဆူတင်လိုက်တာဂျေဆူတင်နေတာလည်းဖြစ်နေတာပဲအမေတော့ကသူများကိုသာပြောလို့အဲ့ဒီနေ့ကတော်လေးပြန်လာတော့လန့်ပြန်ပြီးတော့တုံရင်နေတာလေ။မာတရေချောက်ခင်ရလို့ဆိုပြီးတော့တွေးစီတွေဘာရအောင်တောင်းပြီးတော့တောက်နေတာမို့လား။ကိုယ့်ဘက်ကဖြစ်ခဲ့တာတော့သူတို့ကမပြောခဲ့ဘူးလား။အာမင်းကလေကွာဒါကတော့မင်းယောက်ျားကပါလေဆရာလေကွာဆရာမှတ်တာဆရာဆိုတာတခွက်တော့ခြံစင်းပြင်းပဲကွာဒါမျိုးတော့ဘယ်ပြောလို့ရမလဲ။ဟွန်းဆရာတွေကမပွင့်တပွင့်အပြုံးကလေးနဲ့ပြုံးလိုက်ပါလေ။ပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့ဆောင်ရည်သူမောင်တဒနာစင်ဖြူကျုံရေးသားထားတဲ့တစေဖြူရဲ့တန်ခိတ်ဆိုတဲ့ဇလံလေးပဲဖြစ်ပါလေ။ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားပွဲရာဇလံကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့် Channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီပေါ်လက်လာပါများတိုးတက်ကြပါကြပါစေဗျာ။